走塞路啊，得得不是。A few moments later.Ang maning lawa dinikaro mandiga di hometown cafe and restaurant ma yau ni ba ye di ma drinks de song ne pyo ye da mai mandi ya ro di ma thami jaw la sa ma phit ba ye eh mandi di ma sa le sa chi chi ao let's go song wo pong san wo tot tot prefer phit de ba so ko le ye dai ma sa ni ya de lo khan sa jet ga ya pyo a che yi no.တော်လာညဒီဆိုင်ဝင်စီကြနေတာတော်တော်ကြာတယ်ခုမှရောက်ဖြစ်တော့ခင်ဗျာစားဖို့ရောက်နေပါတောက်ဖို့မပေါ့ဒါပေမဲ့တောက်နေတောက်မှာဘူးနော်ဒီလိုများချောင်းဆွဲတိုင်းဒီအဲ့လိုမွေးရမြေကအဲ့လိုဆိုင်လေးလို့လို့ဖားလုံလုံနဲ့စားပါတော့မယ်ရှာပါဒီတော့မဟုတ်အသားရမြောင်းပါဘမ်းမှာလာပြီဆိုတော့မန်တီမတောက်မဖြစ်တောက်ရတော့မယ်ဘောဆိုဒီမှာကလေတီနယ်ခုနှစ်ခုတိုင်းခုနှစ်ခုရဲ့ကိုစားပြု drinks တဲ့အရမ်းလိုက်တယ်မဆိုမနှောမိမနှောပြ Okay ဝေးရမြေကိုလွှမ်းအောင်လို့ drink လေးတော့တနေချင်းစီကိုလှုပ်ပေးထားတယ်ဆက်ပါဒီဝါသာတံပူပြားခေါက်ပဲကြောအရင်ကောင်ကမ္ဘောဒီးယား style အမဲပြားကြောပေါ့နော်ဒီနဲ့ငရုတ်ပွားလေးနဲ့သက်သွန်နဲ့ခန်းကျင်နဲ့မွှေးတာကာစင်ဖန်မိုက်အဲ့နော်ခေါက်သေးကြောင်နဲ့စားကြည့်ရရုတ်ခေါက်သေးကြောင်မဟုတ်ဝသားတံပူပြားခေါက်ခွဲကြောဆိုတော့ဒါအဲ့လိုတံပူပြားလေးပါတော့ဒီနဲ့နွဲ့နွဲ့ထွတ်ထွတ်လေးစားတော့ hometown ရဲ့ signature ခမင်းကြောชิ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 ลูกโอ้เข้าไปแล้วดีโลคอเทจอันใหญ่เสียรีสทรีนส์ကိုลาပြီးတော့ခမင်းတော်ဆိုင်လို့อ่ะတက်တက်ကိုရှိရ A few moments later ဝေးကြာမှာအင်္ဂလိပ်ရဲ့အတွက်အောက်ချင်းဆိုင်လေးကို recommend ပေးရပါဘာလို့ဆိုတော့ဒီကောင်လေးကကြောက်တော့အငွေ့လေးရေနော်ငွေ့လေးအဲ့လေမပြေဘူးပါဒါလေးကကြာတော့ဇွဲကပင်းပေါ့နော်အပြော့ပြတ်သွားကျင်နေလေအတွက်ဇွဲကပင်းကို recommend ပေးပါရယ်တတမြာရတာနှစ်ပင်းနေသုံးပင်းနေလိမ့်တော့မယ်ခေကြပါမဒီရဲ့ fan လေးအတွက်အနင်းနာခံလိုက်ပါမယ် Okay လေးမျိုးလုံးစမ်းတော့ကြည့်ပြီးတော့ဘယ်ဟာအကောင်းဆုံးလဲဆိုတာ recommend ပေးရပါဒါလေးကကြာတော့ make ပင်းလေပြားတဲ့ဒီကောင်ချာထူးချက်ကလေအဲ့လိုဟိုတက်ကီလာတော့ပါတော့မှာကြာတော့လို့စားလေးရောပုံထားဒါပေမဲ့အခုကကြာဒီကောင်ချာစားမဟုတ်ပဲနဲ့ဗကြာ Okay တော့ဘီးရှောင်းရရဲ့အရသာကိုရကျင်ဒါလေးတောက်ပါတချင်းကအဲ့လိုအသေးပဲတချင်းလေးဆိုမနှောပြလို့မနှောမြေတော့A few moments later. ဒီဆိုင်မှာလည်းအဲ့လို1 D ကြပြီးတော့အဲ့လိုဖတ်ကြည့်ပဲဒီကတော့နိုင်ကြတော့လုံးဝဘတ်ဂျက်ဖြစ်တယ်အဲ့လိုမျိုးစနစ်